မျိုးသမီးဟာသူ့ရေးစားကိုအန်တသွားအောင်ရေကူးကန်နဲ့ခုံချဖို့ပြင်လိုက်ပေမဲ့ရေကူးကန်ထဲမှာရေကစင်တီမီတာအနည်းငယ်ပဲကျန်တော့တာကိုသူမသိခဲ့ပါဘူးသူမခုံချဖို့အဆင်သင့်ဖြစ်နေုံမှာပဲသူတို့ရဲ့ခွေးကရုတ်တရက်အကျယ်ကြီးဟောင်းပါလေရောဒါကိုအမျိုးသားဖြစ်သူကမြင်သွားပြီးသူမကိုမခုံဖို့လန့်အော်ထားပေမဲ့နောက်ကျသွားပါပြီသူမဟာခြေချော်ပြီးတိုင်ပင်စင်နဲ့ခေါင်းနဲ့စောင့်မိကရေကူးကန်နဲ့တန်းတန်းမပြုတ်ကျသွားပါတယ်အမျိုးသားဟာသူမစီကိုချက်ချင်းကူးသွားပြီးရေပေါ်မှာပေါ်နေအောင်လေထိုးဖြာပေါ်တင်ပေးလိုက်ပါတယ်တကယ်တော့လွန်ခဲ့တဲ့နာရီပိုင်းလောက်ကမျိုးသားဟာရေကူးကန်ပေးမှာနေပူစာလုံဖို့ရောက်နေခဲ့တာပါရေကူးကန်ဆောင်ကလူရှိမှန်းမသိပဲရေထုတ်စနစ်ကိုဖွင့်လိုက်တဲ့အတွက်ရေတွေကပိုက်ထဲကနေတဖြည်းဖြည်းစိမ့်ထွက်ကုန်ပါတယ်ဒါကိုအမျိုးသားကသတိမထားမိပဲလေထိုးမွေရပေါ်မှာအိပ်ပျော်သွားခဲ့တာပါသူပြန်နိုးလာတဲ့အချိန်မှာရေကအနည်းရှိတဲ့အထိနင်းနေပါပြီသူရေကူးကန်ထဲကနေပြန်တက်ဖို့ကြိုးစားပေမဲ့မတက်နိုင်ခဲ့တဲ့ရုံးကန်ရင်းနဲ့လက်သီးတစ်ချောင်းတောင်ကျိုးသွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲသူ့ဖုန်းကတုန်ခါလာပြီးရေကူးကန်ဆုံးဘက်ကိုတဖြည်းဖြည်းလျှော့ကျသွားတာကိုသူစိုးရိမ်တကြီးကြည့်နေခဲ့ရပါတယ်အဲ့ဒီအချိန်မှာပဲသူ့ခွေးကရေကူးကန်ထဲကိုမတော်တဆချော်ကျသွားပြီးရေကန်ဆုံးနားမှာပိတ်မိနေပါတယ်အမျိုးသားကခွေးကိုကယ်ဖို့ချက်ချင်းကူးသွားချိန်မှာသူ့ဖုန်းကရေကန်ဘေးကနေလျှော့ကျပြီးရေထဲပြုတ်ကျသွားတဲ့အတွက်သူလုံးဝအကူအညီမဲ့သွားပါတယ်ဒါပေမဲ့နောက်ကနေအတန်တစ်ခုကြားလို့လှည့်ကြည့်လိုက်တဲ့အခါဖုန်းကရေထဲမကျသေးတဲ့အာသွင်းကျုံးနဲ့ချိတ်မိနေတာကိုတွေ့လိုက်ရပါတယ်သူ့ဖုန်းစီကိုအမြန်ဆုံးကူးသွားပေမဲ့ရေကထက်ကျသွားတဲ့အတွက်ဖုန်းကိုမမီတော့ပါဘူးသူအားကုန်သုံးပြီးခုံဆွဲပေမဲ့လွဲသွားပြီးဖုန်းကရေထဲကိုပြုတ်ကျသွားပါတော့တယ်ဖုန်းကိုအမြန်ပြန်ကောက်ပေမဲ့ဖွင့်လို့မရတော့ပဲနောက်ဆုံးမျှော်လင့်ချက်ပါပျောက်ဆုံးသွားခဲ့ပါတယ်ရေတွေစမထွက်သွားအောင်သူဟာရေအောက်ထဲငုပ်ပြီးတပတ်တစ်ခုနဲ့ရေထွက်ပေါက်ကိုပိတ်ဖို့ကြိုးစားပါတယ်ဒါပေမဲ့ရေပေါ်ပြန်တက်ဖို့လုပ်တဲ့အခါသူ့ပေါင်းဘီကရေထွက်ပေါက်မှာညီသွားပါတယ်အဲ့ဒီအချိန်မှာပဲသူမှာထားတဲ့ပီဇာရောက်လာပြီးလာဖို့တဲ့သူကသူ့ဖုန်းကိုဆက်တိုက်ဖုန်းဆက်နေပါတယ်အမျိုးသားဟာရေအောက်ကနေလာဖို့တဲ့သူကိုမြင်နေရပြီးဘလို့ရဲ့အော်ဟစ်ပါစေသူ့တန်ကရေပေါ်ကိုမရောက်နိုင်ပါဘူးပီဇာလာဖို့တဲ့သူပြန်ခါနီးမှသူဟာပေါင်းဘီကိုအတင်းယုံထွက်ပြီးရေပေါ်တက်ကအကူညီတောင်းပေမဲ့ဆိုင်ကယ်တန်ကြောင့်သူ့အော်တန်ကိုမကြားရပဲပီဇာပို့သမားကမောင်းထွက်သွားပါတော့တယ်